သမီးလေးဖေဖေကခုနအိမ်နေအိပ်ပြောသွားတယ်ဖေဖေရဟောက်လိုက်တာလန့်သွားလားဖေဖေရဟောက်လိုက်ဖေဖေအိပ်လိုက်အောင်မနော်ဖေဖေအိပ်လိုက်အောင်မဒယ်ဒီအိပ်သွားပြီဘယ်နဲ့တီးအောင်တီးဒယ်ဒီအိပ်လိုက်အောင်မနော်သမီးလေးအိပ်လိုက်ပြီဒယ်ဒီအိပ်တာကြီးနေလားဒယ်ဒီကလေအိပ်လိုက်တော့ဟောက်တာလေသမီးလေးမလေးရလားဒယ်ဒီဟောက်နေရီးနေလားသမီးလေးဘလို့ရီးအောင်အဲ့လိုရီးတိတ်ချူကောနာဒယ်ဒီကအိတ်တာကြီးရတယ်ဘလို့အိတ်တာပြောပါဦးဟောက်လိုက်တာ